င်္ဂလာပါရှင်ဒီတစ်ပတ်တွေ့ဆုံမြင်မြန်ပြည့်မဲ့သူကတော့မကွေးတိုင်းဒေသကြီးတက်တော်ဥက္ကဋ္ဌဥတာနဲ့တွေ့ဆုံမြင်မြန်တင်ဆက်ပေးမှာဖြစ်ပါတယ်ဥတာဆိုရင်1990ပြည့်နှစ်ရွေးကောက်ကံတက်တော်ကိုယ်စားလှယ်တဦးလေးဖြစ်ပါတယ်အခုလက်ရှိမကွေးတိုင်းဒေသကြီးတက်တော်ဥက္ကဋ္ဌဖြစ်တာဝန်ထမ်းဆောင်နေတဲ့သူ့ရဲ့အတွေ့အကြုံလေးအောင်မြင်မှုတွေကိုမြင်မြန်တင်ဆက်ပေးမှာဖြစ်ပါတယ်ကြည့်ကြရအောင်ပါရှင်မင်္ဂလာပါရှင်မင်္ဂလာပါဗျာမကွေးတိုင်းဒေသကြီးဒီလွတ်တော်ဥက္ကဋ္ဌဖြစ်ပေါ့နော်အဲဥတာတာဝန်ယူထားတယ်ဆိုတော့ဒီလွတ်တော်နဲ့အစိုးရရဲ့အကြားမှာပေါ့နော်လုပ်ငန်းဆောင်တာရဲ့အနေနဲ့ပြည့်ပြည့်ချောမှုမှုရှိရလားပုတ်တိုက်မှုရှိလားအဲ့ဒါလည်းအရင်ဆုံးမေးဆက်ပေးပါလားရှင်ဟောပေါ့ကျွန်တော်တို့ဒီမကွေးတိုင်းဒေသကြီးကကျွန်တော်တို့ဒီ2015မှာရွေးကောက်ပွဲမှာကျွန်တော်တို့က25မြို့နယ်လုံးမှာနိုင်တဲ့အခါကျတော့ကျွန်တော်တို့မကွေးတိုင်းဒေသကြီးလွှတ်တော်က NLD ကြီးစိုးတဲ့လွှတ်တော်လို့ပြောလို့ရပါတယ် NLD ကြီးစိုးတဲ့လွှတ်တော်ဖြစ်တဲ့အခါတော့ဒီတိုင်းဒေသကြီးအစိုးရနဲ့ကျွန်တော်တို့ဒီတိုင်းဒေသကြီးလွှတ်တော်မှာဘာမှတိတ်ပြီးတော့ပုတ်တိုက်မှုရဲ့လို့မရှိပါဘူးနောက်တစ်ချက်ကကျွန်တော်တို့ဒီတိုင်းဒေသကြီးလွှတ်တော်ကိုယ်စလဲတွေကိုလည်းဒီအစိုးရအခွဲကလက်တွဲခေါ်ပါလက်တွဲခေါ်တဲ့အခါကျတော့ကျွန်တော်တို့အခက်အခဲမရှိပါဘူးအဲ oversight ပဲလုပ်လို့ခုနကပြောတဲ့ check and balance ပဲလုပ်လို့ခုနကဦးရေဦးရေပဲလုပ်လို့အဲပူးပေါင်းဆောင်ရွက်မှုတွေရှိပါတယ်ပူးပေါင်းဆောင်ရွက်မှုရှိတဲ့အခါကျကျွန်တော်တို့တွေမှာအာပြီးလေပါတယ်နောက်ပြီးတော့ခါတဲ့ဒီမြို့ရွာတွေမှာဒီအစိုးရအခွဲဝင်ကြီးတွေဝင်ကြီးချုပ်တွေသွားတဲ့အခါလဲကျွန်တော်တို့လွှတ်တော်ကိုယ်စလဲမှာဒေသခံဖြစ်တဲ့လွှတ်တော်ကိုယ်စလဲတွေကိုလက်တွဲခေါ်တဲ့အခါကျတော့အဲကျွန်တော်တို့မှာသိပြီးတော့အခက်ခဲရလို့မရှိပါဘူးအားလုံးအဆင်ပြေပါတယ်ကျွန်တော်တို့လွတ်တော်ကိုယ်စားလှယ်တင်ပြတဲ့အခြေလက်တွေကိုလည်းအစိုးရအခွဲလက်ခံပြီးဆောင်ရွက်ပေးပါတယ်ဆိုတော့ဟိုဘာမှစိတ်နှောက်ရှက်တစ်ခုနဲ့တစ်ခုမရှိကြပါဘူးလွတ်တော်နဲ့အစိုးရအခုပြည့်ပြည့်ချောမှုပြည့်ပြည့်ချောမှုပါတယ်နောက်ပြီးတော့ဒီမကွေးတိုင်းဒေသကြီးတွင်းမှာဆိုရင်ပေါ့နော်ဒီအသေးစားဒေသတွင်းလုပ်ငန်းရှင်တွေလည်းရှိရလေဟုတ်ပါဆိုရင်ဒီရေနယ်လက်ရက်တွင်းတွေပါဒါမျိုးတွေအပါဝင်ပေါ့နော်အဲ့ဒီအသေးစားလုပ်ငန်းရှင်တွေရောဒီတိုင်းဒေသကြီးအတွင်းမှာပေါ့နော်ဘလို့ဥပဒေနဲ့ကာကွယ်ပေးနိုင်တဲ့ကာကွယ်ပေးနိုင်တဲ့ဥပဒေပေါ့နော်ဟုတ်တော်တော်နဲ့ပြဋ္ဌာန်းနိုင်တာရောရှိလားရှင်အဲ့ဒီဥပဒေနဲ့ပြဋ္ဌာန်းမှုကတော့ကျွန်တော်လုပ်နေတာပါအဲကျွန်တော် data တွေဟောပေါ့ဟောပေါ့အစုအချက်လက်တွေစုနေတာပေါ့အချက်တွေစုပြီးတော့အဲ့ဒီရင်းနှံလက်လက်တွင်းနဲ့ပတ်သက်တဲ့ဥစ္စာတော့ပြည်တော်စုကနေပြီးတော့အဲပြီး browse တူရမယ်ဘာညာဆိုတော့ကျွန်တော်လုပ်နေပြီပေါ့ဂျန်နေဟာဒီအပိုင်းတွေကတော့ကျွန်တော်တို့ဒီအချက်လက်တွေစုပြီးတော့ကျွန်တော်တို့မိသွေးတို့ထင်မိသွေးတို့အစာရှိသေးတို့ပေါ့ဗျာစီဗင်းတို့အဲကျွန်တော်တို့ပို့ဆောင်ဆက်သွယ်ရေးနဲ့ပတ်သက်တဲ့အခွန်တို့ဆိုတာအဲ့ဒါကြီးလည်းကျွန်တော်လုပ်နေပါတယ်ဒါဒါလုပ်ငန်းရှင်တွေဝေရှိတာတော့ဟုတ်ချိတာတွေတော့ဒီ SME ရဲ့နဲ့ကျွန်တော်တို့အဲခင်ဗျာ SME ကလည်းသူအဲမြို့ရွာမြို့တိုင်းပေါ့မြို့တိုင်းလိုက်ပြီးတော့သူတို့အဲဟွာပေါ့ကျွန်တော်တို့ဟွာလုပ်ငန်းအခြေအနေတွေကိုသူတို့လိုက်ပြီးသုံးသပ်ပြီးတော့သူလက်တွေလုပ်ငန်းတွေပြတယ်ကျွန်တော်တို့မုံလုပ်ငန်းတို့အဲခုနပြောတဲ့အစရှိတဲ့ divine တနိုင်လုပ်ငန်းလေးတွေကိုလည်း SME အဲဥဆောင်တဲ့သူစက်မှုလက်မှုဌာနကနေပြီးတော့အဲဒါတွေအဲမျိုးပါတွေဆင်းတဲ့အခါကျတော့အဲဒါလည်းကျွန်တော်တို့အဲကိုယ်စားလှယ်နဲ့ပေါင်းပြီးဆောင်ရွက်တာကိုတွေ့ရပါတယ်အဲ့တော့ဒီ data တွေကစီးပွားရေးလုပ်ငန်းအသေးလေးတွေလည်းဟိုထောက်ပံ့ကူညီဖို့ပေါ့နော်ဟိုကာကွယ်ဖို့ဥတွေပြန်ထမ်းဖို့စူးစမ်းနေတယ်လို့ဒီပြည် data တွေကနေပြီးတော့လာပြီးတော့ဒီမကွေးတိုင်းဒေသကြီးတွင်မှာယင်းနှမြုံနယ်မဲ့လုပ်ငန်းရှင်အကြီးစားတွေအတွက်ကရောဒီလွှတ်တော်အနေနဲ့အဲ့လိုဥပဒေရေးဆွဲဖို့ပြင်ဆင်ထားတာအဲ့ဒါတော့မရှိပါဘူးပြမရှိဘူးလို့အကြီးစားတွေကလည်းကျွန်တော်တို့ရှိမှာကအကြီးစားလို့ရတော့လို့ရတော့တဲ့အခြေအနေမရှိဘူးပေါ့လေမရှိတော့ပြီးခဲ့တဲ့ကျွန်တော်တို့မင်းမှုမှာတော့အဲ့ဒီဆိုလာထုတ်လုပ်တဲ့စက်ရုံထောင်တယ်လို့တွေ့ရတယ်အဲ့ဒါတော့ကျွန်တော်တို့လည်းဟောပေါ့ဆက်သွယ်မှုမရှိဘူးပေါ့လေအဲ့ဒါပဲအကြီးစားဆိုအဲ့ဒါပဲရှိအတိအပြင်တော့မရှိပါဘူးအဲရေအားလျက်စစ်တို့ပေါ့အဲရေအားလျက်စစ်လည်းကျွန်တော်တို့အဲပခုတ်ကူနေမှာခါတဲ့အဲကိုရူကိုရာစနစ်တွေလုတ်တဲ့ဟာလေးတွေရှိအဲ့ဒါလေးတွေအဲသူ့ divine တနိုင်လေးတွေပေါ့အတိအပြင်တော့ကြီးကြီးမားမားကျွန်တော်တို့ဆက်သွယ်တာမရှိပါဘူးဟောနောက်ပြရလေဒီမကွေးတိုင်းဒေသကြီးတွင်ကနေရာမြေဟိုတိတ်ဆိတ်ထားတဲ့နေရာမြေပေါ့နော်ပြန်လဲပေးအပ်တာဒီမြန်မာနိုင်ငံတနိုင်ငံလုံးအတိုင်းအတာရဆိုရင်လက်ရှိအခြေအနေမှာတောင်းရှိပြီးတော့ပြန်ပေးရထားတာတွေ့ရလေနှစ်ကြိမ်ဟုတ်တယ်ဟုတ်ပါအများဆုံးပြန်ပေးရထားဆိုတော့ပြောလို့ရတယ်ဟုတ်တယ်ဟုတ်တယ်အခုဘယ်လောက်ထက်ပြီးတော့ပေးဖို့အစီအစဉ်လေးရှိသေးလားနောက်ထပ်ပေါ့နော်အဲ့ဒါလည်းကျွန်တော်တို့စီစစ်နေတာပါစီစစ်ပြီးတော့ခုတချို့ဌာနဆိုင်ရာတွေဆိုလို့ရှိရင်ဟောပို့ပြီးတင်ထားတာပေါ့ဗျာဥပမာကျွန်တော်ဒီမကွေးမှာဆိုရင်ပညာရေးကောလိပ်ပေါ့ပညာရေးကောလိပ်မှာဆိုလို့ရှိရင်တို့လိုအပ်တာတွေပို့သိမ်းတယ်ပို့သိမ်းတဲ့မြေတွေရှိတယ်အဲ့ဒါပို့တဲ့မြေတွေကိုကျွန်တော်တို့အာတက်ဆိုင်ရာဒီအစိုးရအဖွဲ့ရောကျွန်တော်လွှတ်တော်ကိုယ်စားလှယ်တင်ပြချက်အရပေါ့အစိုးရအဖွဲ့ကနေပြီးတော့တက်ဆိုင်ရာဝန်ကြီးဌာနကိုပြန်ပြီးဆွံ့နှုတ်ဖို့ဆိုတာကျွန်တော်တို့ပြန်ပြီးတင်ထားပါတယ်အဲ့ဒီမြေသိန်း
Yadi ni apa dale? Music komedi soa, jono ru guni juga ukra fye songwe biro. Jane jono ru yafet dio, jono ru dinsu to guze le dio, jono ru buang songwe dia erai lo. Oh, ada ni tu no sisi bi songwe ni awo. Tu tu lo cium mama dia lo, torom nyam nyam lo jono ru di mianu baru baby awi. Jane hari le jono ru di mianu fye dia lo, thana senyari ma poting harai, maluwe ni poting harai. Erai le ku sisi biro thana senyari ni, ku piang le sunu fuga dia tiap hari awal. ก็ไอ้อยู่เปลี่ยนตีเนี่ยอยู่ตีนทายอยู่บนเราเปลี่ยนไปเลยค่ะหมอทุกๆแค่ๆเลยสิได้สิได้แต่ช่วงนี้มาจ้าเราว่าปกติเลยอ่ะสุดยอดทำไมอยากไปเลยทำไมแต่แค่ไปเชียงสิได้สิเปลี่ยนไม่อยากกูอะไรดูสิเกลี่ยกูดีกูได้ดีใจที่มาว่าอะไรไม่แค่ๆเลยแค่ๆเราไม่ใช่ว่าไม่ใช่แค่ๆไม่ใช่ว่ามาตีเนี่ยค่ะมาจันทร์รู้ว่าเนื้ออุ้ยฟูสิอาตีเนี่ยตีเนี่ยค่ะว่าจ่าเรียมาขนาดว่า ท่านาเสียงนี่บล็อกอุ้นิโอชาร์ทอะไรสิบอกว่าชาร์ทอะไรก็ต้องการเปลี่ยนตัวนี้บล็อกอุ้นิโอขาดเปลี่ยนสุดๆได้รู้ว่าอะไรโอเคๆเลยจันทร์รู้ดีแต่มีสิ่งกลมเรียนบล็อกการเรื่องมาลูกดาวอุ้นิโมอุดิมีอาอุ้นิโมอุฟิโมยิสุอุฟิโอเปลี่ยนไปอะไรอะไรเปลี่ยนสิ่งนี้ว่าอะไรเลยเราชอบลงนี่แล้วว่าไม่ยิ่งไปเห็นที่ นับย้อนเลยดีใจในใจสุยาเพื่อนมาสุดๆสิโอ้โหสุยาเพื่อนอเมริกาทุกดอกกุหลาบเลยอะสุยาลุงเงี้ยเพื่อนวิจิตรนาเลยวะเนาะวิจิตรเลยเต็มไปหมดสิเสียละคนนั้นก็รู้จีเจอะไรสิ่งนี้ชาติใดมาเลยสิโดนกุยใจในใจมาเลยสิไอ้หมาเขาผู้บังเราเด็กลุงเงี้ยเนี่ยเอาไม่มุ่งเอาไม่มาเลยไม่อะไรเลยจันโรปีเกเรดี เสียชาวกาซาร์บ้านเนาะนั่นท้องเสียชาวกาเนี่ยวิโรจันโรว่าว่าเสียชาวเสียคนบาดเจ็บกาซาร์วิโรจันโรท้าวชาววิโรที่เจ้าหนี้เสียอยู่ในวันนี้มีแต่ซาอุดีซาลูอีวิสิตเดนเอาด้านนี้จันโรดีลังคินารีอะไรจันโรว่าทุกดอกกุหลาบเลยว่าว่าแต่เสียงยาคอมดีเรียนนี่วิโรเลยดีจะส่งเงินตัวแต่เสียงยามุ่งเนี่ยคนเอาไปเลยทุกดอกกุหลาบเลยส่งเงินไปเลยตอนนั้นเจ้าสุรุษเนี่ยเจ้าสาวเดียนี่เอามาจันโร ดีไซน์เนี่ยจังสาวเดียบงสารเนี่ยใกล้มาใกล้วิโรต้องเนี่ยพี่สิกว่าดีมันมีมีอะไรเลยจันโรดีไอมิวเนี่ยมาเลยอันนี้เนี่ยเอาไว้สวัสดีวุ้ยสิว่าเดจันโรสโลยี่เอจันโรเซียมยองเอจีเล่เอนับวิโรจันโรรู้รู้ได้เอ่ยวอลีไอตรงลิ้วสิซีวีเอลีซีวีเอลนั่นเอเซียมยองเอจีเล่เอไอคนเอาไปเอันนี้เลี้ยวกันนี่วิโรจันโรสโลดอกกุหลาบเนี่ยป้องวิโรไอสาวเดียวตัวจีเล่จีเล่ข้ามามาพี่สมุสุรุษเชนเลยจันโรดีแต่งดีใจสโลดอกกุหลาบเลยวุ้
ดาวเครื่องขยายดูสักกว่าดีมันมีเสียงมันมีเสียงมันมีขยายงูช่องมีวันเนี่ยส่วนไอ้ลูกงูช่องมีวันเนี่ยส่วนหาดีดีลูกที่ก็เชี่ยกูอะไรแกงไรเดียขาดจอดรู้สาวลูกยิ้มมาดาวันจ่าเลยคนเอาไปเลยเดินทางกงนี่เรียลเลยวิ่งอย่างลูกบีจ่าไปเลยตัวตัวเลยจะช่วยเราขั้นยี่วันเราอารมณ์ยาราดีสิ่งเราเนาะงั้นว่าชาบีเลยภาษาเราที่สาวหูภาษาชาบีเลยเดี๋ยวส่วนนี้ตัวมีฟูด้วยมีฟูด้วยบาวิดาบ้างยังต้องบาวิดา เราไม่ได้สุราบาวิดาไอ้เราเบียงกุตุระกรมนิบัญชีเนี่ยบัวบีไม่รู้จริงนะบ่เนาะบัวบีไม่รู้จริงเนี่ยคำว่าไอ้มาเข็ดๆด้วยเราเนี่ยช่วงกรมนี้เราประมาณการลูกเด็กกรมนี้เลี้ยงชีวะเนี่ยไอ้รายละเอียดซีเจียบีเราหูแดงเราแดงสัวฟัวเลยจันรุ่นเนี่ยบัววังบีเราเราท้าวเชาลงนี่เราอีชินี่เราเต็มละมั้งวะ เอาวิเคราะห์การอะไรเนี่ยมาดูว่าเนี่ยสาวดีกว่าดีมีอะไรรู้เรื่องนี้ใครว่าเปลี่ยนวิบีเปลี่ยนวิบีเสียงรู้มุฟเนี่ยเด็กเอ๋กูนี่สิลามีอ่ะน่ารู้งานเดียวรู้ว่าเรางานเดียวดวงกูตาก้องมองการบิดรู้รู้จุขันธ์อะไรไม่รู้เทมาร์เจจงเลยด้านในตรงลงนี่เลยแล้วดอกกูจะเลยเท่าเช่าลงเลยสู้เอาไฟเลยมันน่าว่ามันน่าว่าเนี่ยตัวเลยเท่าเช่าวุ้นยิ่งกว่าสาวอยู่อะไรว่าวที่กัดท่าลูกจ้าเราเลย โอเคไหนดีเนี่ยบ่เนาะกูใจที่ได้ยินแล้วดอกกูจะตามไปใจเชยกาลาด้วยมาบลูแค่เขี้ยวตัวจงอะไรเช่นทุโรว่ารอแค่เขี้ยวมันใช่บ่อย่าจะโน้ตเลยแล้วดอกกูมาทราบวิยาวเดยาวซายาวเดียขาจะรอเนเนลี่รอตัวจงโน้ตเลยใช่เราหลุดเราบ่เนาะทุโรเลยกูจะโน้ตกูจะนี่เขี้ยวจ่อละเดียกเขาจะจ่อกาลาอะไรมาเราจะโน้ตเลยตัวจงนี่ตัวเราไม่มาอย่าละวิอูรีดีไปเลยจะโน้ตว่ากู
ลูกดอกกุ้งเสร็จเลยเดี๋ยวช่วงงูมีว่าวีน้าวีเราไม่กงเนี่ยโซเรโซโลเชียนเลยแต่ละเรื่องเนาะแต่ละเรื่องก้อนมันเนี่ยไม่กงเนี่ยก้อนมันเนี่ยโซเรแต่ละเรื่องข้าจะลูกดอกกุ้งเสร็จเลยอีเชนี่เลยแต่ละเรื่องจันโรลูกดอกมาตาวันทั้งสองเนี่ยกาลาเลยหูยังเนี่ยมาดูเลยข้าแต่ละเรื่องวิวจันโรวัชโยเลยทักษะลูกทักษะลูกวัชโยเลยจันโรกุ้งเสร็จเลยวิวจันโรเตะเดียข้าจะรีบวัวเลยดูจงเลยอยู่วิวแต่แกกูขุดเอาคู่เชนี่เราลูกดอ
အဲ့တော့ကျွန်တော်တို့ဒီနှစ်ဆောင်ဆက်ငါးပါအဲ့စစ်တန်းကြတဲ့အောင်နေမှုကတော့ကျွန်တော်တို့အဲဒီမြန်တိုင်းနဲ့ပြည်နယ်ဒီမှာတော့အဲ့ဒါတော့ဒီအဆိုးနဲ့ပတ်သက်ပြီးတော့မတင်မှုပေါ့နော်ကျွန်တော်တို့တိုင်းနဲ့ပြည်နယ်မှာတော့အဲကျွန်တော်တို့ဟိုဟာရင်မျိုးဦးတွေနဲ့ဆက်တဲ့ဆိုတော့ရင်မျိုးဦးတွေနဲ့ဆက်တဲ့ကကျောင်းသားတို့မှာတော့ဟိုစီးနားတို့ဖျားနားတို့ အဲ့တော့မလောက်အောင်ဒီအရက်ဆိုင်မရှိအောင်ရေပြန်အရက်ဆိုင်မရှိတာတော့ဥတွေမှာပါပြီးသားပါကျွန်တော်တို့ကျွန်တော်တို့ပြထားတဲ့ဥတွေမဟုတ်ပါဘူးအဲ့ဒီဥတွေမှာတော့အရက်ဆိုင်ဒီအခုလူမြင်ခွင့်မှာလည်းမဖြစ်အောင်ဒါမှမဟုတ်လူတွေနဲ့နင်းကန်တအားဝေးတဲ့နေရာမျိုးတွေမဖြစ်အောင်အဲတောက်တုံးသူလည်းထိုက်တင်တော့အဆင်ပြေအောင်ခုနကပြောတဲ့ဟိုရောင်းတဲ့လူတွေအဆင်ပြေအောင်အဲနေရာမှုပဲဖြစ်ရမယ်
ဒီအဲမခွေးဆိုလဲမခွေးတက်ကတို့ဒီမှာခါရရက်ဆန်နေရရှိနေကြတယ်ရှိနေရကိုကျွန်တော်တို့ကဒီအဲဒီပုံမှန်20နှစ်နဲ့အညီဦးတွေနဲ့အညီဒီဥစ္စာကိုဆောင်ရွက်ပေးပါဆိုပြီးတိုင်းဒေသကြီးကိုအစိုးရအဖွဲ့ကိုကျွန်တော်တိုက်တွန်းကြောင်းအစိုးတင်တယ်ပေါ့တိုက်တွန်းကြောင်းအစိုးတင်တဲ့အခါမှာအဲတိုင်းဒေသကြီးအစိုးရအဖွဲ့လည်းကျွန်တော်တို့အစိုးကိုလက်ခံပြီးတော့သူတို့အဲအကောင့်တွေဖော်ရဲပေါ့နော်အကောင့်တွေဖော်ရဲအခါကျတော့အရက်ဆန်တွေဟာတော်တော်များများဟာအဲလူမြင်ကွင်းမှာမရှိဘူးပေါ့ကျွန်တော်တို့အဲလူကျင်တာလည်းလူမြင်ကွင်းကိုအရက်ဆန်တွေထွက်လို့ရှိရင်ဒီကလေးတွေဟာဒီအရက်တောင်းတဲ့လူတွေဟာအရက်ကိုကောင်းတဲ့အရသာရှိလို့လားအကျိုးကျေးဇူးရှိလို့လားဆိုပြီးတော့တောက်တယ်လို့လူငယ်တွေမှာမြင်သွားမှာဆိုလို့ကျွန်တော်တို့ကလူမြင်ခွင့်မှာဒီအရေးဆိုင်မရှိစေချင်ဘူးဒါဟာကျွန်တော်တို့အဲဒီလွတ်တော်မှာကျွန်တော်တို့တာဝန်ထမ်းဆောင်နေတဲ့ကာလမှာဒါအောင်မြင်ဆုံးအဲကျွန်တော်တို့အဆိုပေါ်ကြားလေးကျွန်တော်တို့ပြည်သူလူထုလည်းအကျိုးပြုတယ်ကျွန်တော်တို့လွတ်တော်ကလည်းဒါဂုဏ်ယူတဲ့အဆိုရအဖွဲ့ကလည်းဒါဟိုတိုင်းဟိုဘောလူငယ်တို့ကိုအကျိုးကျေးဇူးပြုနိုင်တယ်ဆိုတဲ့အခါအဆိုရလည်းအကောင့်တွေဖော်တော့ဒါအားတော့ကျွန်တော်ဝမ်းသာစရာတူပဲဟုတ်တယ်ဟုတ်တယ်ဟုတ်တယ်ဟုတ်ကဲ့အဲဒီဥက္ကဋ္ဌဒီဥဒါနေနေပေါ့နော်ဥဒါတာဝန်ထမ်းဆောင်နေတဲ့လွှတ်တော်ဥက္ကဋ္ဌဖြစ်တာဝန်ထမ်းဆောင်နေတဲ့အချိန်တွေမှာဒီမကွေးတိုင်းဒေသကြီးတစ်ခုလုံးဟိုတိုးတက်အောင်မြင်ပါစေလို့ကျွန်မဆုတောင်းပါတယ်ဟုတ်ကဲ့ဝမ်းသာပါတယ်နေနေပေါ့နော်ဝမ်းသာပါတယ်အခုကျွန်မဒီဗီဒီယိုလည်းအခုလိုစိတ်ရှိလက်ရှိပြည့်ပြည့်စုံစုံဖြည့်ကြပေးရတဲ့အထူးပဲကျေးဇူးဟုတ်ပါပြီကျေးဇူးတင်ပါတယ်ကျွန်တော်လည်းကျေးဇူးတင်ပါတယ်အခုလာလို့ဖြည့်ရတဲ့အတွက်ပေါ့